အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တွေအောင်လည်းမင်္ဂလာပါဒါအခုကျွန်တော်တို့ Premier League ရဲ့25ရောက်လူစုနဲ့ထုတ်လိုက်ပြီပေါ့လေ25ရောက်လူစုကိုထုတ်တာတော့မဟုတ်ဘူး Premier League ကို register လုပ်ရတယ်ဒါ Premier League ကသူတို့ရဲ့ deadline မိမှာသူတို့ရဲ့ register လုပ်ခွင့်ရှိတယ်လူငယ်တွေကိုသူတို့ထက်တွက်ဆရာမလုပ်ဘူးသူတို့ Premier League မှာမှတ်ပုံတင်မဲ့ကစားသမားတွေကိုထုတ်တဲ့အခါမှာ Manchester United ဆိုရင်ဒီလူငယ်ကစားမခိုးနေဆိုတဲ့ချက်တိတ်လေးပေါ့လေဒီကစားမကအသက်2006ခုနှစ်မှာမွေးတဲ့ချက်တိတ်လေးကိုသူတို့ရဲ့ register လုပ်တဲ့အသင်းထဲမှာထည့်လိုက်ပြီးအဲ့တချိန်ထဲမှာပဲအခုကျွန်တော်တို့အခု Chelsea သင်းကလည်းဒါကလပ်ကထွက်မယ်ဆိုပြီးသတင်းထွေးပြီးမှအဆင်မပြေဖြစ်တဲ့ဘန်ချေဝဲကိုအသင်းရဲ့ squad ထဲကိုထည့်လိုက်တယ်ဆိုတော့ချေဝဲကလည်း Chelsea ရဲ့25ရောက် Premier League လူစင်မှာပါလာတယ်တစ်ဖက်ကခိုးနေဆိုတဲ့ချက်တိတ်လေးလည်းပါလာတယ်တစ်ဖက်ကလည်းဒါကျွန်တော်တို့ Arsenal တို့ Liverpool တို့ Manchester City တို့ဒီလိုအသင်းတွေအားလုံးကလည်းသူတို့ရဲ့25ဒါ5ယောက် skin ထုတ်တယ်အဲ့ဒီထက်မှကျွန်တော်တို့ home ground player တွေတသက်ရှိတယ် under 21 player ဆိုပြီးတသက် list ရှိတယ်ထားပါတော့ Arsenal ဆိုရင် Ricardo Calafiori တို့ဒါကစားမအသစ်တွေပါတယ်နောက်တစ်ဖက်ကဒီ Mikel Merino ဆိုတဲ့ကစားမပေါ့လေ Mikel Merino ကိုလည်းသူတို့ထည့်ထားတယ်အဲ့ကစားမကိုလည်းထည့်ထားပြီးတော့မှ Neto အပါဝင်ဒါကစားမအသစ်တွေတော်တော်များများပို့ထားတယ်under 21နဲ့မှာတော့အခုဒါ OD တို့ချက်တိတ်လေးတော်တော်များများပေါ့လေကလပ်ကဒါလူငယ်ကစားမဖြစ်တဲ့ဒါချင်တူအပါအဝင်တော်တော်များများချက်တိတ်တွေကိုလည်းသူတို့ကလူငယ်လူစင်းတွေမှာထည့်ထားတယ်ဆိုတော့ Arsenal ရဲ့လူစင်းကအရင်ကြီးဘာမှမပြောင်းဘူးဗျာသူတို့25 man squad ထဲမှာထည့်ထားတဲ့အချိန်မှာအခုဒါကျွန်တော်တို့အခုလက်ရှိပေါ့လေ Chelsea အသင်းကတော့အခုလက်ရှိမှာသူတို့ရဲ့ဒါ senior ကစားမဖြစ်ပြီးတော့လက်ထောက်အသင်းကောင်းတော်ဖြစ်တဲ့ချေဝဲပြန်ပါလာတယ်ဆိုတော့ကလပ်က25ရောက်စင်းတွေမှာဒါထိုးစင်အဒဘာယိုသူတို့ထည့်တယ်ဒါကသူက home ground ထဲမှာစင်းထဲမှာပါတယ်အဲပြီးတော့မှဒီဘာဒီယာရှိပါတယ်အဲပြီးရင်တစ်ဖက်ကဒီခိုင်ဆီတို့ချေးဝဲကိုသူတို့စင်းထဲမှာထည့်သွင်းထားပြီးတော့ဒါတစ်ဖက်ကလည်းဒါကျွန်တော်တို့အခုလက်ရှိမှာခူခရဲလာတို့ဂျူရီဟော့တို့ဒဆိုင်စီတို့အကုန်လုံးထည့်ထားတယ်ဂျောင်ဖစ်လေးလည်းထည့်ထားတယ်ဆန်ချိုလည်းအခုဒီစင်းထဲမှာပါဝင်ခဲ့တယ်ဒါဆန်ချိုပါဝင်ပြီးတော့အခုဒီတစ်ဖက်ကဖလစ်ယိုကင်ဆန်ရီချိန်အပါဝင်တော်တော်များများထည့်ထားတယ်ဖူဖာနာပေါ့လေဆိုတော့သူတို့ထည့်တဲ့မှာချေဝဲကအစောပိုင်းတော့ကကလပ်ကထွက်မယ်ဆိုပြီးတော့အားလုံးသဘောတူထားတဲ့ကစားမကအခုပြန်ပြီးတော့ကြံခဲ့ပြီးတော့သူပါလာတဲ့ under 21နဲ့မှာတော့တချို့လူငယ်ကစားမလေးတွေချက်စီကထည့်ထားပြီးတော့ under 21မှာဥမာခါနီရှိုမမန်ကလိုချက်တိတ်လေးတွေပေါ့လေဒါဒီကစားမလေးတွေကြတော့21စင်းနဲ့ထည့်ပြရတယ်သူကအသက်22နှစ်အိုက်ပဝင်းကျင်ဆိုပြီးအဲ့ချက်တိတ်တွေကိုအဲ့စင်းထဲမှာထည့်တယ်ချက်စီရဲ့ total squad ကလက်ရှိမှာ64ယောက်ရှိတယ်ဒါပေါ့လေလူငယ်ရောလူကြီးရောပေါ့လေဒါ under 21ကဒါ scholarship နဲ့ဒီလူငယ်ကစားမနဲ့ total ပေါင်းက64ယောက်နောက် club ရဲ့ဒီ youth squad က22ယောက်ရှိတယ်ဒါဒီလိုပဲအသင်းတိုင်းကလူတော်တော်များများခေါ်ကြတဲ့အချိန်မှာ Arsenal အသင်းဆိုလေဟိုသူတို့လူငယ်စင်းတွေအများကြီးထည့်ထားပါပေါ့လေဒါသူတို့က25ယောက်စင်းထုတ်ပြီးတဲ့အချိန်မှာ under 21မှာလည်းသူလည်းအယောက်40ကျော်ထည့်တယ်ဆိုတော့သူတို့က under 21ပြိုင်ဖို့အတွက်လည်းသူတို့ register လုပ်ရတာပေါ့လေ Manchester United ကတော့ကျွန်တော်ခုနပြောဆိုပေါ့လေလူငယ်ကစားမဒါခိုနေဆိုတဲ့ချက်တိတ်လေးအဲ့ချက်တိတ်လေးကိုသူတို့ထည့်လိုက်တယ်ဒီကစားမက Manchester United ကိုကျွန်တော်တို့တွက်ထားတော့ကအစောပိုင်းတုန်းကတော့ဒီသူကဘယ်လိုပြောမလဲဆိုတော့လူငယ်အသင်းအတွက်ယူပြီးတော့ထည့်တာဒါပေမဲ့ United ကအခုဒီ over 21အတွက်ထည့်ရမယ့်ကစားမထဲမှာ Amad Diallo တို့အခုအသင်းကထွက်ဖို့ညှင်းဆန်ခဲ့တဲ့ Anthony Pare, Dilit Du, Mazraoui တို့တစ်ဖက်ကဒီ Christian Eriksen လည်းပါလာခဲ့ပြီးတော့ဒါကိုသမား Tom Heaton မှာပါတယ်နောက်ဒဏ်ရာတစ်ချောင်းလုံးရနေတဲ့ဒါ Lucio Tyler Marasio ကိုတော့အဲ့လူစင်းထဲမှာထည့်ပြီးတော့ under 21စင်းထဲမှာတော့ဒါတော်တော်များများလူငယ်လေးတွေသူတို့ထည့်ထားတယ်အဲ့ထက်မှာ Toby Quayle တို့ဟိုတနေ့က Man United နဲ့ Liverpool နဲ့ကစားခဲ့တဲ့ပွဲတုန်းကထည့်ခဲ့တဲ့တယောက်ပြီးတော့ Tyler Fletcher ဆိုတဲ့ဒါလူငယ်ပြင် Alejandro Garnacho က under 21စင်းထဲမှာသူတို့ထည့်ထားတယ်ဆိုတော့သူတို့လူငယ်တော်တော်များများနောက်ခုပြီးမင်းနူလဲ under 21စင်းထဲမှာဖဲ့ထည့်ထားတယ်ဆိုတော့သူတို့ကတော့ဒါလန်နီယူရိုဆိုလဲလူငယ်စင်းပေါ့လေသူတို့ကဘယ်လိုလဲဆိုတော့ under 21စင်းမှာအသက်22နှစ်အောက်ကစားမတွေစင်းထည့်တယ်နောက်အသက်22နှစ်အထက်မှာလူစင်းဆိုပြီးတော့ဆိုတော့ချေးဝဲကိုကလပ်က register လုပ်လိုက်တယ်ခုနပြောတဲ့ခိုနေဆိုတဲ့ချက်တိလူကိုလည်း register လုပ်ထားတယ်ဒါ Manchester United ကလည်းဒီတိုင်း Arsenal ဒီတိုင်းပဲ Liverpool ဆိုလဲဒါသူတို့ရဲ့ကစားမတွေတော်တော်များများအကုန် register လုပ်ထားတယ်ဒါတော့အခု Premier League ရင်25 man squad ကိုသူတို့ထောက်ပြီးပြီးဥရောပဘောလုံးဖွဲ့ချုပ်နဲ့ပတ်သက်လို့ Champions League တို့နောက်တစ်ပတ်က Europa League တို့ Conference League တို့ကိုလည်းသူတို့အစောပိုင်းတည်းကဥရောပကို submit လုပ်ပြီးသွားပြီဆိုတော့ဒါကတော့အခုကျွန်တော်တို့ဘောလုံးရာသီရဲ့ proper ရာသီကိုကျွန်တော်တို့စတင်ပြီးဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်